A knife fight boy, he started it, you know? ตูละบาเนาะจองได้เสร็จแล้วตัดตัวไปเนาะไม่ตูตูละบาดูละบาดูละบาเนาะจองได้คงก็เจ็ดบาว่าปิ้งแจกก็เนาะไปเป็ดเอาไว้เนาะโอเคเปล่าๆไปเลยเนี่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 ย
Jangan siapa siapa, kan? Lepas mana?
哦，真的哩哩。十五万吗？十五万吗？那你也给你捡出来的，那十五万吗？干哪里吧？干哪里？干哪里吧？干哪里吧？不往你那里。干哪里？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 干哎，大鱼了，这边我嘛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 。One seven 嘛 ，One seven 嘛。哎，没完没了！宝马的嘛，这边皮带有吗？这边没有。哎，你把米买去。没过来。来，兄弟们，你过来，你过来。这边堵吧，喏，这边堵不？这边堵你嘞，哦。好的吧，哥。啊，来下来，妹，喏。这边没光了呀。哎呀，哎，这边不能签吗？哎，堵吧。哎，堵不？好像没吧。哎，堵啊，那那个电影呢？多少一天呢？这。哎呦，我们刚才在哪头呢？哈哈哈哈哈！给妈个 A 2表呢？A 2不？哎吧，哥们谁来的？哥们谁来的？我到你那边玩吗？哥们谁来要米？哈哈哈哈哈！要米，哎，哎，猪吧，喏，哥嘛，伢那叫伢地瓜嘛，卤鸡都点那个喏。猪哎吧，喏，猪哎吧，爸爸来吧，那等下咯。我们家乌拉没得喏。哦，妈的，六级呗，喏。哎，猪吧，猪不？这你不要我了吗？这你不晓得呀？哎呦，这你不要我了？不理不管你？不理管你？9-2啊！9-2啊！那大家在这边不要没交表。到那边。ไหนมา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 ไหน
ားတော့ကွာနိုင်လည်းငါ့ကိုစစ်လိမ့်မယ်တူသွားတယ်ဖိုးနိုင်မောဖိုးနိုင်မောဖိုးနိုင်မောကဲနှစ်ယောက်လည်းဖမ်းပြီဗျနိုင်ဖို့ပါကဲကျောင်းကြရတဲ့နှစ်ယောက်လည်းမှန်းတာနော်နိုင်ဖို့လက်ဖို့ပါကျောင်းဖို့ပါကျောင်းဖို့ပါလက်ဖို့ပါဗျာနော်ဘယ်နှစ်ကိုဖြုတ်လို့တွေ့တော့ဆိုးတယ်ဖိုးကျမဖိုးလက်ပါဟေးလက်ဖိုးပါကျမ်းဖိုးပါဗျာနော်ဒါလေးတော့ကာဗစ်ကျင်းရတာကျမ်းဖိုးကျမ်းဖိုးပါနော်ဒီကအာကြီးအပိုင်နော်ဟိုဝင်ဒီကတင်ရပြီရှုံးသွားဗျာနော်ကောင်းပါနော်ဖိုးလက်ပါဘယ်ကြီးလဲဘာသာကြီးလဲဘယ်လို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 ကျမ်းဖိုးပါ။ကဲမကတော့တန်ဖိုးပြာနော်။ဇာလီတော့ချောင်းမတိခက်ထားတယ်ဗျ။ကျမ်းဖိုးပါ။ကျမ်းဖိုး။ဖိုးလက်ပါနော်။ဖိုးတန်ပါ။ကျိုးပွဲသူတွေကိုမဖြစ်သေးဘူးကနော်။ဖိုးလည်း။ဟေး။ဒီရတော့ပါလေ။ကောင်းပါလေနော်။ဟုတ်တယ်။ဒီဒီလက်ဖိုးပါတော့ကြောင်းကြတော့អော်ပြီးတင်တာဗျာနော်အရှင်းကြီးပဲអော်တယ်ဗျာနော်အလုံးကြီးအဲ့မှာဆက်လုံးကြီးနေငါးပြီမှာလာဆက်အရှင်းကြီးထိုးပါဗျာနော်ဟုတ်ပါတယ်အရှင်းလေးတော့ကိုမေရင်းကခဏလာပါဦးနဲ့မှာကလေးလိုက်ရတယ်ကလေးကလေးကလေးလေးပြစ်မထားပါနဲ့ကားတော့သားသမီးကိုကျောင်းရလာပြီ။ဒီမှာတတရားဖမ်းပြီးတင်လာတယ်။ကောင်းပါလား။အားချက်တို့ရောင်းနေရတာဗာ။ဘာဖို့တန်းပါဗျာ။အလိုရောင်းနေတယ်မျိုး။လုံးမလေးချင်းမှာလာတော့ဝါမှာ။ကိုလက်ပါ။ဟာရက်တောင်ကောင်းပါတယ်။နော်။ကျောင်းတိုင်းရက်တောင်နဲ့တွေ့ပါတယ်ဗျာနော်။ဟုတ်ကဲ့အဲ့ဒါရရရရှိတယ်။အဲ့ဒါ။ဟုတ်ကဲ့ပါနော်။ဒီချိုင်းတွေတော့အပေးလို့ပါနော်။တောင်းနေတဲ့ရာသီပွဲရှိပါနော်။ဟုတ်။ရှင်းကောင်းပါ။ဒါမင်းဆော့အောင်ပါလား။ဆော့ပါလား။ဟေး။ဟာ။ကောင်းပါတယ်။ဝမ်ဖို့။ဒေလန်ဖို့နော်။ဒီကတော့တစ်ခါက level 4ပေါ့။ရာသီပေါ့။ဟေး။ဒီဗီယာဟောဟို11မှာဟိုးဝဲမှာလက်လက်လက်ဘရိုကင်မိသွားတယ်ဟာနာလာနာလာခောက်သွားတာဘာဖြစ်လဲခီလိုကြီးခောက်ရတယ်ဘာဖြစ်လဲဘာဖြစ်ပါဦးဒီမှာစေကံပို့ဟောပါဦးနာဝါရယ်ဟောပါဦးဒီမှာစေကံပို့ကဲ။ဟိုညချင်းကြီးနေမယ်ဗျ။ကျွန်တော်ကမပိတ်သေးဘူး။နာပါရဲ့။နာတယ်။ခောက်တာလူကြီးကောင်းကြီးခောက်တာ။တိုင်းပါ။ကဲနာသွားတယ်နော်။နာတယ်။ကျောင်းကနာတဲ့ဖြစ်သွားပြီနော်။နာတဲ့နေဖြစ်သွားပြီနော်။ကျွန်တော်ဘယ်လိုလဲ။တုတ်ကြပါနော်။နာနဲ့ခောက်တယ်လေ။ချာလို့ကျွန်တော်မွေးတော့မူနေပါလား။နာပါရဲ့။နော်ထိုးရှွတ်ရပါတယ်။ဘာမှမဖြစ်ဘူး။ရုပ်ရှင်လေးပတ်နေတာရဲ့။ကျွန်တော်တို့ရေးပြီးပြည့်ကြတာပဲ။ดูพื้นไก่เอาดิอ่ะชื่ออย่างลงมาอ่ะมันหมดเลยกินเจอกันนะยอกกันนะโมเดลนี่โอ้โหเราไว้ดีเราไว้ดีดิเว้ยชงไปได้ป่ะวะเนี่ยมีนะวันนั้นจี้ยาวลงอ่ะจ้ะโมคขาเลยนะตันละเลเวลฮะ
1 4 1 မှာ4 1 မှာတော့ကြောင်းလိုက်အနာလေးကနည်းနည်းလေးဖြစ်သွားတယ်ဗျာနော်အဲ့ဒါပါနေတော့အနာတော်တော်လေးတော့ဟာကို့အမှာကော့လိုက်ကြည့်တယ်လို့ဆိုတာကအများမြင်တာလည်းဖြစ်ပါဘူးဗျာရေးလို့လည်းဖြစ်ပါဘူးဗျာဘာလဲအဲ့လိုအာရပြီ။ဒီကလည်းချက်ရတာမျိုးစိမင်းရတယ်။ဒါဝဲလေးကလည်းလေးလေး။ဘယ်လိုလဲ။ဆဲလိုက်ပြီလား။ဘာလဲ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 ။ကျွန်တော်ကတော့ဒီနေ့တော့ဘူးပါဘူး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 11 4 哦 11 4 哦 8 好嘞再来给咪吧伊给他带一看到喂 bro 咪得呀咪呀 OK ได้ซีนี้เลยฮอกแกมยามีเว้ยตัวเลยเปล่าเนาะ2 5ป่ะ4 5 4 5 4 5นักลงเสือกเอาหน่อยสิบ้ามาไหนเนี่ยเวบาร์ไปดูบาอลุจีตวยบาเวตวยบาเลยโจ้งแจบ่เนาะอลุจีไปออกล่ะครับจ้าอลุจีออกไปแม้แล้วเวตวยเกเลยเปียเนาะเอาอย่าได้ไปไล่ได้ไปไล่เวรอบเปียนะสิไปได้เดี๋ยวหลูเช้งแม้เปียเย็นหนองเนาะချင်းကောက်ဖို့ပါတမန်ကြီးရတယ်ရေလူကြီးရဥမာကြီးဟုတ်ကဲ့ဟာကွဲရလာတယ်ဝဲပိုက်ပါဝဲဖိုက်ပါဟုတ်တယ်ဖိုက်ပါဒီတော့ဘယ်တော့ဖိုက်ဘူးလို့ကိုမင်းမြတ်မှန်လဲဖိုက်ပါအေးဒီလိုဖြစ်နေပြီဒီလိုလာလည်းမှာတော့30လောက်ဖြစ်ပါဒီလိုတွေ့ဘာလို့ဆိုတာfight တွဲပါ fight တွဲပါပြီးတော့မိလိုက်တယ်ဟောဒီကတိုင်တော့မှန်တယ်ဘာကြီးတော့တော့မနိုင်ဘူးတောင်းနေခက်ပြီးတော့မိတယ်မိပါကြီးထပ်ယူထားတဲ့အဖြစ်ရတယ်မိရတယ်ဇော်တူးမိတယ်မိတယ်ခက်တယ်ရပြီခက်တယ်ရပါကျော်သူပြကေမိသွားတယ်ဗျာနော်တွဲဖိုက်ပါတွဲဖိုက်ပါတွဲချင်မာကြီးတို့တိတ်ပြီးတော့တိုင်မမမီဦးဖြစ်နေပြီဗျာနော်ရှောက်ဘူးပဲမရှောက်ဘူးချင်မာကြီးကစေနိုင်ဒီကန်နိုင်ဖြစ်နေပြီဗျာနော်ဟေးဘက်သွားပြီကျောင်းစရာဒီဘက်မှာတော့တကုံတိုးဆယ်တယ်ဗျာဖိုက်တွဲပါဖိုက်တွဲပါဟမ်ကြမ်းမလိုက်တာ။ဟုတ်။တောင်းတဲ့အချင်းလူကြီးရ။အိုးစစ်တွဲလာ။စစ်တွဲဖြစ်လာတယ်နော်။စစ်တွဲပါနော်။တိုက်လာပြီနော်။စစ်တွဲပါ။ဘောလုံးနဲ့ခြေတော်မြည့်ရစော။ဘာကတော့ဒီပြီးတိုက်တိုင်းပါနော်။ဟေးဒီမလေးအသေးလေးပြောင်းနေတယ်နော်။ဒီမလေးအသေးလေးနဲ့အားပေးပါ။တောင်းတဲ့လူကြီးစီတွဲစစ်ပါတွဲစစ်ပါအရှင်အလွတ်ကြီးကန်တယ်ဗျာနော်ကျောင်းစီရပါဟုတ်ပါပြီဗျာနော်တွဲတောင်းပဲဗျာနော်နောက်နိုင်အမှန်လေးတဒိုင်းတိတ်နေပစ္စံတွဲတောင်းပဲဗျာနော်လေးအမှန်လေးရှောက်ပြီစစ်တွဲစစ်တွဲပါတွဲပါကဲကျော်ဒူးစားပြီးကြောင်းထိုးပါမှာဟုတ်ကဲ့ပါတော့ပြောလိုက်ပါဗျာ Hey!
တတိုင်းမိသားတယ်ဆယ်ဘန်ကျွဲပါဒီကျွဲဖြစ်လာရောနော်တိုက်လာပြီဗျာဆယ်ဘန်ကပြီးလာတော့အညက်ကန်လိုက်မှာခြေတော့ကပြန်တဲ့သွားမိနိုင်တယ်လေမိနိုင်တယ်လေတတိုင်းပြတ်လာနေနိုင်ပဲဆယ်ဘန်ကျွဲပါဆယ်ဘန်ကျွဲပါတွေ့ကောင်းလေဗျာအကြောင်းစရာဘလော့ကနှစ်ပေါက်ခွဲထောင်လေဗျာနော်ဝေးသွားပါပြီလေးတယ်ဗျာနော်ရောဘလော့ကတိပါတယ်ခြေတော်ချင်းတိတာဟုတ်ဟိုကဟိုချင်းမကြီးကခြေတော်ကန်တာဟိုကသူ့ကသူအနောက်ကုန်းတာအဲ့ဒါဟမ်ဝေးနေဟမ်အဲ့ဒါကိုပေးတာအဲ့ဘေးအေးလုံကွာအဲ့လိုကကန်းကြီးတီးတာပါဟုတ်မထီးမထီးဘူးလို့ပြောတာလေအော်လားဗျာဆယ်ဘန်တွဲပါ7တွဲပါ7တွဲပါ7တွဲပါကချင်းအောင်လို့ပြောပြတာမညာသွားတော့အာကာနဲ့လဲလိုက်ပါတဲ့ဟုတ်ကဲ့လဲလိုက်ပါပဲဗျာနော်ပြောလိုက်ပါပြီဟုတ်ကဲ့ပါအကုန်လုံးကတော့ဒါရွေးညာညာဒီပြန်ပြီးတိုင်းရတယ်တောင်းကြအောင်ငါတိတ်မော်နေပြီမိရယ်ကတော့ဟိုဘက်ဒီဘက်မိကြတယ်ဟိုးအေးတွဲပါအေးတွဲဖြစ်တာကြောင့်လို့တွဲပါဗျာတော့လုံးလာလုံးလာဒီကဒါလိုက်ပြလိုက်ပြီအေးတွဲပါအေးတွဲပါအေးကောင်းလိုက်ရေးဒီနေ့တွဲအိတ်ပါနော်တွဲအိတ်ပါကဲကျော်သူစားပဲပြောင်းထုတ်ပြီဗျလုံးမမပေါ့ပြလေးမှတ်ပါနော်ချင်းသူကပြန်နေရဲ့အေးတွဲပါအေးတွဲပါနော်ချင်းတွဲပါတက်မှတ်တက်မှတ်တက်မှတ်ကမ်းရေတော့ပြလိုက်ကတ်မတင်ရင်ဟေးဟောင်းပါတောင်းစီရရဲ့ဟေးဟေးမိမာလေးဟောင်းဟေးလာတော့တာကြီးတာကြီးရောပြီးတော့နေလာဝေးသွားတယ်ဗျာဝေးသွားခဲ့ပါနော်ကျွဲအိတ်ပါပဲဗျာနော်ကျွဲအိတ်ပါကျွဲအိတ်ပေါ့တာကြီးလောနေတယ်ဗျာနော်မြင်ဒီမြင်နေတာကြီးနော်ရွတ်နာဦးပါကိုလည်းရှုချင်းပြောင်းတိုက်တာကောင်ကနည်းနည်း alignment လွဲသွားတယ်ဗျာနော်တွဲအိတ်ကြောင်းစရာစားပြီးပြောင်းထုတ်ပြီဗျာတွဲအိတ်ပါတွဲအိတ်ပါအိတ်တွဲအိတ်ပါအိတ်တွဲပါဗျာနော်ကျောင်းသားဒီပွဲမှာဆယ်ချင်းနေအများကြီးပါဖြစ်တယ်ဗျာနော်အိတ်တွဲပါအိတ်တွဲပါဘယ်တော့မှဒီမင်းနီးကက်လာပြီဗျာကျောင်းသားကြီးကြီးဘိုးကြားနေပြီနော်တော့စီးပေါ်ပါဗျာနော်တွဲအိတ်ပါတွဲအိတ်ပါဘိုးကြောင်းကောင်းသွားလားဟုတ်တယ်ဗျာနော်ဒီပွဲမှာကျောင်းဆရာတော်တော်ကောင်းပါတယ်ဗျာအော်ဒုံးလေးပါလိုက်။အားလေးနေချင်းလေး။ရတဲ့နေချင်းလေး။အေးတွဲပါ။အေးတွဲပါ။တော့လိမ့်မလေးရတော့နောက်ကနေပြီးတော့အော်ပေးတယ်ဗျာနော်။နေချင်းလေးဆိုနေချင်းလေး။အနိုင်ဆိုအနိုင်ပါနော်။အဲကျောင်းကြတော့မနေ့ကရှုံးကျွေးတွေပြန်ယူနိုင်မလားကြည့်ရမယ်ဗျာနော်။အိတ်တွဲပါနော်ကျောင်းလိုက်ကျွန်တော်ဆေးပြန်လူးနေတယ်နော်ကိုက်ဘူးကိုက်ဘူးအချိုးနေဒီချိုးနေပါတော့အဲကျောင်းလိုက်ကတော့ဆေးကုနေရတယ်နော်ကျွန်မမေးပါမေးလာလဲကျွန်မရဘယ်နော်ဘယ်နော်လူသားလဲလို့လားဘဘကတော့ဘဘကတော့မှာဒီဘက်ထိုးရမှာ
干嘛？我干嘛？这台内线的，内线的，内线的，内线的 bro， 你妈的，好啦啦。内线的，内线的，注意哦。哎，对吧？那我们干啥的吧？啊？我干啥嘛？你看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 你干嘛呀？不要跟快干那个了，我没事的，别闹。对，哎吧，对，哎吧。哎，江山三月标头月。哎，对吧？哎，对吧？那不明个了吗？别，那不就是你干那个了？哎，对吧？哎呀，你我们欧了，接啥的欧了？对吧？我这就是要来这了，是不有点气吗？我们要把这些都要有的。我们要给我的狗狗的呀。哦。什么东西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 高嘛嘞，那他大爷嘞，把那密码嘞随便标一标报的。哎，对吧？哎，对吧？哎，表面臭。好嘞，不要那讲起他大爷拍那嘞，对咪？哦，对，哎吧，高嘛，那叫嘞，见面撇干那个。对，哎吧。加那一边咯，这个可以多少那个？对，一斤那个咯，就是那个几个。哎，对吧？哎，对吧？哎，对吧？对，对了，这是你能搬回家来的咯？好吧，对了，好吧，那个。给，我兄弟，你收嘛来搞个呀？好吧，对吧？收嘛对吧？对吧？好吧，对吧？啊，没事。来，陆地，新，哦，新的了，不错，新的，我们这边新的有点了。刚才我说新来一波，龙特别厉害了。我叫我带动的，带动的，新的是我。来，对吧？那新路嘞，新的多了，那新的新片多了。我把那叫做拍他的，电他的，陆地，哇，来吧，来吧，干，对吧？对吧？这个，干要不拿走了吧？哎，刚上不有，没多少个人呢，那个人，他妈的，真是去哪去了？咱对吧，表呢 ？Let's do 吧 ，Let's do 呀！拜堂就跳歪了。搞那边，叫那大爷拍那里，点咪，搞嘛那边啊？对点嘛？对点嘛？江山三百，我也没三千万了，八元三年了。我话给伢那领导，三家帮的，那过节的在搞什么？阿贝路也帮的。对，江南三百，标头委员了，都来吧，对，这么。那猪吧，你们会变价吧？了，那价了吧？啊，六斤的，喂，三样吧？那江浙的那个，北京来的了，来呗吧，来呗，那猪吧，那大一三百吧，别。捡完鱼，哦，搞完，那捡起又撇干啥了？
တူးလက်ပါအဲ့ဒီမိတယ်ကဲကြော်တူးစားပဲပြောင်းထိုးပါဗျာဟဲ့ကျော်သူကဘာလုပ်လဲ။ဟုတ်တာမှာနော်။ကောင်းပါလေ။အဲ့ကျော်သူကတော့ဟောကောင်းတယ်။ဟုတ်လက်ပါ။ဟုတ်တယ်မကဟုတ်တယ်မ။ဟုတ်တယ်တော့။ကောင်းတယ်မိအော်ကြောင်းပြီးခဲ့ပြီမယ်လေပြီးခဲ့ပြီမယ်လေကျွန်တော်ကမတည်နိုင်ရဲ့ဦးကြာနော်ဟုတ်ပါတယ်ကျလာတော့ကောင်ရောက်သွားခဲ့တယ်လားနော်တန်းဟုတ်ပါနော်လက်ဟုတ်ပါကျန်ဟုတ်ပါဟုတ်လက်ပါဟုတ်တယ်မဟုတ်တယ်မလေဟုတ်ပါရေးပါကြီးဟုတ်ပါတယ်ဟုတ်ပါတယ်ကျန်ဟုတ်ပါဟင်ဟုတ်ပါဒီကနေကြောင်ကြောင်ကြောင်ကြီးကဒူးမကောင်းသေးပါဘူးကြာနော်ကျွန်တော်နှစ်ဆက်ဗနေရနေလုံးရက်ချင်းอยู่ကဒီကန့်ကြောင်မအားဘူးကောင်းတယ်ဗျာတော့ကျေအားထုတ်ဖို့တော့ကဲကျောင်းလိုက်နေရာပြန်ယူရတယ်ဗျာနေရာသေးတယ်ကျောင်းလိုက်နေနေဟုတ်လက်ပါကျမ်းပါဗျာတော့ဘယ်လိုလဲအဲ့ဒါတော့အသာလေးပြောတော့ကျောင်းလိုက်အဲ့ဒါပဲကြည့်ရူလိုက်ရတာဟုတ်ကျမ်းပါဟုတ်ကျမ်းပါအများကြီးပဲဒီဘယ်ရင်လောက်တော့ဒီဘယ်လိုလဲโอ้ my god ผิดตัวแกป่ะเนาะแกผิดตัวแกเนาะลงแม่นอนดิเลยลงแม่นอนอ่ะเราอยากกลับไปมั้ยไม่กันนะไม่ได้ไปแล้วบอกว่าโง่เลยไม่ได้ไม่กล้าเลยแกปล่อยเล็บป่ะเนาะปล่อยเล็บไม่ได้เนาะยิงแกเนี่ยนะมา3รอบแล้วนะครับร้องได้เลยโหซ้อมได้ล่ะครับเนี่ยชิบ้ามาต้องได้ร้องได้เลยครับเนี่ยเอวเมียเอาชิ้นจ้วยนะดูเดียวชิ้นแจ่นน่ะเนาะโหดาครับเนี่ยเนื้อก็ไม่รู้เลยဟုတ်တယ်ဗျာနော်ကျောင်းဆရာတို့ကျောင်းလိုက်တို့ခွဲရဒီနေ့မနေ့အရှုံးများနေဗျာနော်အခုတော့ပွိုင်တန်းဗျာနော်ဒီမနေ့အရှုံးနေဒီနေ့တည့်ရတဲ့ပြန်ယူနာကြည့်ရမယ်ဗျာအဲ့ဒါလည်းဒီဘောပါပြောဒီလူကဘာလဲလဲလက်လက်ဟိုဒီဒီကူးဆရာဟိုဟိုဒီတည့်တည့်လက်ဟုတ်မင်းလုံးငိန်လိုက်လားမီးပြက်နေရတော့လက်လာသေးလို့ဒီဘက်ခြံဟိုဘက်လိုက်ငါးလိုက်ရောက်လာမှာဟုတ်တယ်ကောနော်တော်တော်ကွယ်မေးပြက်နေလို့ဆက်လက်ပွိုက်ပါတန်းပွိုင်ပါလေနော်ကျွန်တော်တွေကတော့တန်းပွိုင်မို့ရတာရယ်နော်ဘုံကွဲပါလေဟုတ်တယ်ကောင်းပါဟုတ်ပါတယ်ကောင်းလိုက်လူကြီးကြီးအေးလက်ပါခိုင်းလက်ပါခိုင်းလက်ပါခိုင်းကောင်းတယ်နော်ရဲလုံးတော့လာလုံးလာတော့မယ်ဟုတ်ကဲ့ဟုတ်ကဲ့လက်ပါဆရာလေးကတော့တလုံးကြီးဗျာကျန်းပွိုက်မို့ရဲဘယ်ကတင်တာပါလဲလမ်းကြောက်ရှုပ်ရာတိကောင်းတယ်ဗျာတော့ကျောင်းလိုက်ခိုင်းကြီးပွိုင်ကျမ်းပါဗျာနော်ပွိုင်လက်ပါပွိုင်ပြမို့ဗျာအားလုံးပဲပွိုင်တင်နေပြီးဆုံးတော့
ကဲ point လက်ပါဒါကျွန်တော်စပေးလက်အဆုံးတက်မလားဆိုကြည့်ပါလားဟုတ်ပါဘူးဟိုကနေမှာဒီပါလီကျောင်းစရာဖြားလေးကျောင်းလိုက်ပွားကြီးလေးဒီပါလီမိမဟိုးကျောင်းလိုက်ပွားကြီးမှာပဲလေနော်ကျန်သွားတယ်ကွာဘယ်လိုပဲပြီးဆုံးမှုတည်လာပဲနော်ဒီညပွားလာတဲ့ဒိတ်ပါမိလာတယ်နော်ပွိုက်လက်ပွိုက်ပါနော်ငါကတော့ကျန်းပွိုက်မောဒီစီဟုတ်လားဟုတ်လားအချီမာကြီးတို့ရေချီမာကြီးပြောင်းပြန်ဖောင်းသွားတယ်ဗျာနော်ပွိုက်ကျန်းပါဗျာပွိုက်ကျန်းမောင်ကျော်လေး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 ကျော်ကျောင်းသားဆိုပြီးကြံခိုင်းတာလည်းပြီးဘာတိုင်းဖောင်းသွားပါလေတော့တတိုင်းဖောင်းသွားတော့ကျောင်းသားတို့15မှ10မှနဲ့ပထမတေပွဲတော့အနိုင်ရရှိသွားပြီ